အားလုံးပဲမင်္ဂလာပါ Step to Engineer Channel မှာကျွန်တော်တို့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာကတော့ရှေ့အပိုင်းတွေကနေပြီးတော့ဆက်ပြောခဲ့တဲ့အကြောင်းအရာတွေကိုကျွန်တော်တို့ဆက်ပြီးတော့ပြောသွားပေးမှာဖြစ်ပါတယ်ရှေ့အပိုင်းတွေမှာဘာပြောခဲ့တာလဲဆိုတော့ဒီဟိအချိန်ကြာတစ်ခုသုံးမဟုတ် pressure vessel တစ်ခုတိဆောက်တဲ့အချိန်မှာပူပေါင်းပါဝင်ပြီးအလုပ်လုပ်ကြတဲ့ပါတီတွေဒီ workflow ကြီးမှာရှိတဲ့အလုပ်လုပ်တဲ့ပါတီတွေရဲ့တစ်ခုချင်းစီရဲ့responsibility တွေသူတို့ဘာတွေလုပ်ရတယ်ဆိုတဲ့အကြောင်းအရာတွေကိုကျွန်တော်အသေးစိတ်ပြောခဲ့တာဖြစ်ပါတယ်အခုအဲ့ကြတော့ဒီအပါတီတွေကသူ့ area နဲ့သူ100ရာခိုင်နှုန်းတိတိကျကျသိရမယ်သူသိသလိုသူ့ရဲ့တောင်းကို100ရာခိုင်နှုန်းတောင်းခံမှုတောင်းယူမှုအပြည့်အဝနဲ့လုပ်ကြတာအဲ့ကြတော့ဘာဖြစ်လဲဆိုတော့ဥပမာအားဖြင့်ပြောရလို့ရှင်ဒီ end user ကလည်း subcontractor သို့မဟုတ် main contractor ရဲ့တာဝန်တစ်ခုခုကိုအကုန်လုံးသူကအကုန်လုံးအတိအကျမသိနိုင်ပါဘူး main contractor ကိုယ်တိုင်ကလည်း subcontractor တွေရဲ့အလုပ်ကို subcontractor လောက် main contractor ကမသိဘူးအဲ့တော့ကိုတာဝန်ယူရတဲ့အပိုင်းကိုကိုက100ရာခိုင်နှုန်းပြည့်ပြည့်ဝဝတာဝန်ယူပြီးတော့မှဒီကိုယ့်ရဲ့အလုပ်ကိုတာဝန်ယူထားတဲ့အပိုင်းကိုကိုယ့်အလုပ်အပ်တဲ့ customer ကိုပြန်ပြီးတော့ပြန်အလုပ်အပ်လိုက်ရတာဖြစ်တယ်အဲ့ကြတော့ main contractor ကရော subcontractor ကိုကဲဒါဖြင့်မင်းပေးတဲ့အလုပ်ကမင်းလာအပ်တဲ့အလုပ်ကငါတို့လက်ခံတဲ့လက်မခံတဲ့ဆိုတာကိုဘာတွေနဲ့တိုင်းပြီးတိုင်းညှိပြီးတော့ပြန်ပြီးတော့လက်ခံရတယ်လဲဆိုတော့သူတို့အလုပ်အစအကလေးကတာဝန်ယူဟိုသဘောတူညီခဲ့တဲ့ design code တွေstandard တွေ specification တွေပေါ်မှာမူတည်ပြီးတော့ဒါတွေနဲ့ကိုက်ညီစွာအလုပ်ပြန်အပ်နိုင်တယ်ဆိုလို့ရှိရင်ဒီအလုပ်ကိုသူတို့တောင်းယူပြီးခြေနှက်စွာနဲ့လက်ခံပါတယ်ဆိုပြီးတော့ဟို sign ထိုးပြီးတော့ဒီအလုပ်ကိုပြန်ပြီးတော့လက်ခံလိုက်ရတာဖြစ်ပါတယ်အဲ့ဒီကြတော့ဘာဖြစ်လဲဆိုတော့ကုမ္ပဏီအကြီးတွေမှာမဟုတ်ဘူးကုမ္ပဏီသေးတွေလည်းဒီ standard နဲ့ပဲလုပ်ရတယ်သို့ပေမဲ့အလုပ်တွေကရှေးတုန်းကလဲကွာအစင်ဆက်တောက်လျှောက်အလုပ်လုပ်လာတဲ့အချိန်မှာကုမ္ပဏီကြီးတွေကပို့ပြီးတော့အလုပ်ကြီးတွေကိုလုပ်ရတာရှိတယ်အဲ့တော့သူတို့စီမှာလိုအပ်တဲ့ကုတ်တွေ standard တွေအပြင်ထပ်ပြီးတော့လိုအပ်တဲ့ရှေ့တုန်းကရှေ့ job တွေကရလာတဲ့ experience တွေရှေ့ job တွေကရလာတဲ့သင်ခန်းစာတွေကိုသူတို့ကဒီနောက် job မှာအရင်တော့ဖြစ်ခဲ့တဲ့အမှားတွေကိုထပ်ပြီးမမှားအောင်ဆိုပြီးတော့သူတို့ရဲ့ specification တွေကိုထပ်ပေါင်းပြီးထည့်ရတယ်အဲ့ဒီအချိန်ကြတော့မှသူကဒီလူလုပ်တဲ့ပြဿနာတွေကိုတဖြည်းဖြည်းချင်းရှော့ချလာနိုင်တာဖြစ်တယ်အဲ့ဒါကြောင့်မို့လို့အဲ့ဒီအချိန်မှာဘာအခန်းကဏ္ဍတစ်ခုထပ်ထွက်လာလဲဆိုတော့ကျွန်တော်တို့ specification ဆိုတဲ့အခန်းကဏ္ဍထွက်လာတယ်အဲ့ဒီ specification မှာ revision number ဆိုတဲ့အခန်းကဏ္ဍတွေထပ်ပြီးထွက်လာတယ်အဲ့ဒီအကြောင်းအရာကိုပြီးလို့ရှင်revision number ဆိုတဲ့အကြောင်းအရာကိုကျွန်တော်တို့ကတိကျထပ်ပြီးပြောပြမှာဖြစ်ပါတယ်အဲ့တော့လောလောဆယ်မှာတော့ဒီ specification တွေဘာတွေကိုကြတော့ကုမ္ပဏီကြီးတွေကပဲအဓိကရေးထားရှိတယ်များသောအားဖြင့်ကုမ္ပဏီသေးတွေက engineer အများကြီးနဲ့တိစောက်ထားတာမဟုတ်တဲ့ကုမ္ပဏီတွေကြတော့ဘာဖြစ်လဲဆိုတော့ရှေ့ကုမ္ပဏီကြီးတွေရဲ့ specification တွေကိုမှီညမ်းပြီးသူတို့နဲ့တင့်လျော်တဲ့ specification အသစ်ကိုပိုင် specification အသစ်တွေဖန်တီးကြတာများပါတယ်အခုကျွန်တော်တို့ဒီ oil and gas လောကမှာဟိအချိန်ညာတို့ pressure vessel တို့တိဆောက်တဲ့အချိန်မှာရှိတဲ့ဒီလောကမှာဆိုလို့ရှိရင်ဥမာ share တို့total EMB တို့ Petronet တို့ဆိုတဲ့ကဘာကျော်ကုမ္ပဏီတွေကသူတို့ရဲ့ specification တွေကိုသူတို့ရေးထားကြတယ်တခြားကုမ္ပဏီအသေးတော်များများကတော့သူတို့ရဲ့ specification အတိုင်းခတ်ဆင်လိုက်ပြီးတော့ကိုကုမ္ပဏီမှာလိုအပ်တဲ့အချက်တွေကိုထပ်ပေါင်းပြီးတော့ကိုပိုင် spec အနေနဲ့ဖန်တီးကြရတာဖြစ်ပါတယ်အဲ့ဒါက specification အကြောင်းဖြစ်ပါတယ်ဆက်ပြီးတော့ပြောမယ့်အကြောင်းအရာကတော့ကျွန်တော်တို့revision number တွေဘာတွေအကြောင်းကိုကျွန်တော်နောက်ပိုင်းနေမှာကျွန်တော်ဆက်ပြီးတော့ဖြည့်ပြီးပြောသွားပေးမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်အခုနောက်ဆက်ပြီးပြောချင်တဲ့အကြောင်းအရာတစ်ခုကဘာလဲဆိုတော့ deviation list ဆိုတဲ့အကြောင်းအရာကိုပြောချင်ပါတယ်အဲ့ဒီ deviation list ဆိုတာကဘာကိုပြောတာလဲဆိုတော့ကျွန်တော်တို့ကို subcontractor တစ်ခုကိုသို့မဟုတ် contractor တဦးကိုသူ့ရဲ့ customer က client ကအလုပ်အပ်တဲ့အချိန်မှာငါတို့ကိုဒီ specification ဒီ code နဲ့လုပ်နိုင်သလားလို့ပြီးတော့အလုပ်အပ်လာတယ်အဲ့ဒီအချိန်မှာကိုက subcontractor နေရာပဲထားပါတော့ကို client ကငါတို့ရဲ့ specification အတိုင်း
အလုပ်လုပ်ပေးပါဆိုပြီးသူတို့ကအလုပ်မပေးခင်တည်းကဒါအတိုင်းအလုပ်လုပ်နိုင်တာဆိုပြီးတော့သူတို့ကမေးလာပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့ subcontractor တဦးရဲ့တာဝန်ကဘာလဲဆိုတော့ဒီသူပေးတဲ့ specification တွေ data ရှိတယ်အကုန်လုံးကိုလုံးစိတ်ပတ်စီအကုန်လုံးနားလည်အောင်ဖတ်ရတယ်အဲ့ဒီအချိန်မှာကိုကဒီ specification အတိုင်းအတိအကျမလုပ်နိုင်တဲ့အချက်အလက်တွေရှိလာတဲ့အချိန်မှာဒါတွေနဲ့တော့မလုပ်နိုင်ပါဘူးလို့ပြန်ပြောချင်တယ်ဒီဒါတွေကိုမလုပ်ဖဲလဲရှေ့ကြောတွေမှာလည်းအဆင်ပြေခဲ့ဘူးတဲ့တာရကတွေလည်းရှိခဲ့ဘူးတဲ့အဲ့ဒီလိုအခြေအနေတွေမှာဆိုလို့ရှိရင်ကျွန်တော်တို့ကဒါကို deviation list ဆိုတဲ့ list တစ်ခုနဲ့များသောအားဖြင့်ဒါတွေက client စီကတန်းလာတဲ့ document တွေထဲမှာပြန်ဖြည့်ပေးရရှိတယ် deviation list ဆိုပြီးတော့ for example ကျွန်တော်တို့ heat exchanger တစ်ခုမှာ tube ရှိတဲ့ tube ကို welding ဆော်တဲ့အချိန်မှာ client company တစ်ခုရဲ့ specification ထဲမှာ tube protrusion ဒီ tube ရှိရဲ့အပြင်ကို3 mm ထုတ်ပြီးတော့မှ welding ဆော်ရမယ်ဆိုပြီးတော့သူ့ရဲ့ specification မှာရေးထားတယ်ဆိုတော့ဒါပေမဲ့ကိုယ့်ရဲ့welding machine က protrusion ဒီ1 mm တဲ့ကြော်ပြီးတော့protrude ထုတ်လိုက်လို့ရှိရင်ဒီအပိုးနေတဲ့အသားတွေဒီအပူများပြီးတော့ပျော်ကျသွားနိုင်တဲ့ပြဿနာတွေရှိခဲ့ဘူးတဲ့ကို့ machine ကအဲ့ဒါကိုအဲ့ဒီ3 mm ကိုပျော်မကျအောင်မဆော်နိုင်တဲ့ machine မျိုးကိုဝယ်ထားမိတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်ရတာရှိရှေ့ကြောတွေမှာလည်းအဆင်ပြေခဲ့ဘူးတဲ့အဲ့ဒီအချိန်မှာကိုကဘာပြန်ပြီးတော့ပြောရလဲဆိုတော့ဒီ deviation list မှာကျွန်တော်တို့ရဲ့ tube to tube welding ကိုတော့ဒီ protrusion ကို3 mm အတိုင်းspecification အတိုင်းမလုပ်ချင်ပါဘူး deviate လုပ်ချင်ပါတယ်1 mm ပဲထုတ်ပြီးလုပ်ပါမယ်အဲ့ဒီလို1 mm ထုတ်လုပ်တဲ့အတွက်ကြောင့်မို့လို့ ship project တွေဘယ် project reference တွေမှာတော့ဒီတိုင်းပဲဆော်ခဲ့welding ဆော်ခဲ့တယ်အဲ့ဒီအတိုင်းပဲအခု manufacturing လုပ်ပြီးတော့client ကလက်ခံခဲ့တယ်လက်တလောလဲအလုပ်လုပ်နေတာအဆင်ပြေခဲ့တယ်ဆိုတဲ့တာရကမျိုးတွေနဲ့ပြန်ပြီးတော့ reference တွေပြပြီးတော့ deviate လုပ်ချင်ပါတယ်ဆိုပြီးတော့ကိုက deviation list ကိုပြန်ပြီးတော့ project မရခင်အချိန်တွေမှာပြန်တင်လိုက်တဲ့အချိန်မှာ customer ဘက်က engineer team ကပြန်ပြီးတော့အဲ့ဒါတွေကို review လုပ်တယ် okay တစ်ခါလေကြာရင်သူတို့ကလက်ခံတယ်တစ်ခါလေကြောက်လို့ရှိရင်သူတို့မှလည်းလိုအပ်ချက်တိကျတဲ့လိုအပ်ချက်တွေရလက်မခံဘူးငါတို့ပြောတဲ့အတိုင်းပဲဒီ3 mm extrusion အတိုင်း welding ဆော်ရတော့မယ်အဲ့ဒါမရရင်အလုပ်မပေးဘူးဆိုတဲ့အချိန်မှာကိုကဘာလုပ်ရလဲဆိုတော့ကိုကပြန်ပြီးတော့ဒီ protrusion welding အတွက်ကိုပဲကိုယ့်ရဲ့ကျွမ်းကျင်တဲ့ welding specialist company တခုကိုထပ်ပြီးတော့တို့ဒီ specification အတိုင်း welding ဆော်နိုင်လားဆိုပြီးကိုကပြန်ပြီး inquiry တွေပေးတယ်ကိုက subcontractor ပြန်ချရတယ်အဲ့မှာသူတို့က okay ကျွန်တော်တို့ကတော့ဆော်နိုင်ပါတယ်ဒီ procedure အတိုင်း welding procedure အတိုင်းပြန်ပြီးတော့ဆော်ပါမယ်ဆိုပြီးကိုစီကို propose လုပ်လာတယ်အဲ့ဒီ propose လုပ်လာတဲ့ document ကိုကယူပြီးတော့မှ customer ကလက်မခံဘူးဆိုတဲ့ command ကိုဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ 3mm protrusion welding ကို comply လုပ်ပါမယ်ဒါပေမဲ့ subcontractor ကိုအပ်ပါမယ်သူ့ရဲ့ procedure ကတော့ဒီဟာတွေဖြစ်ပါတယ်ဆိုပြီးကိုယ့်ရဲ့ subcontractor ကပြန်တင်လာတဲ့ proposed document ရဲ့ welding procedure တွေကိုအတူတူတွဲပြီးတော့ဒီ client ကိုပြန်ပြီး propose ပြန်လုပ်ရတယ်အဲ့ဒီအချိန်မှာ client ဘက်က engineering team ကပြန်ပြီးတော့ review လုပ်တယ်သူကလက်ခံတယ်ဆိုလို့ရှိရင် okay ဒီအတိုင်း approve ပေးလိုက်ပါတယ်ဆိုပြီးတော့ကိုယ့်စီကိုဒီ spec ရအားလုံး comply လုပ်နိုင်တယ်ဈေးစကား okay တယ်ဆိုလို့ရှိရင်ကိုယ့်ကိုအလုပ်ပေးမှာဖြစ်ပါတယ်ဒါကတော့ deviation list က procedure ဖြစ်ပါတယ်